ကိုစိတ်နှပြ ဉာဏ်กว่า ချမ်းသာကြပါစေ ချမ်းသာကြပါစေ
ပြုံးကြပါစေ ရောရှိလာကြတော့တရားချက်ခင်သူတော်ဆင်ပေါ်
ဘုရားကိုယ်တော်နဲ့ငါကသုံးဆယ်တော်ဘုရားဆင်းရဲနာနာတဆက်ချာလာနိုင်ရှိကြသောနာတတော်တွေဘေးရခတ်တဲ့ကင်းကြီးကြပါစေဆင်းရဲခတ်တဲ့ကင်းကြီးကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့ပြတာတဲ့တွေ့ပြဝေပြီးတော့ဓမ္မတော်ကိုစတင်ပွင့်လှစ်ပါပြီဓမ္မတော်ရဲ့စတင်ပွင့်လှစ်ပြီးဆိုတော့ဘုန်းကြီးတို့နိုင်ရှင်းလိုက်တော့ပြီးတော့မိနစ်24ပါပါရှိ ရုပ်စရာတော့ရောက်တယ်မှာတစ်ချက်အက္ခလာပြီးတော့ပရဏအက္ခဝါဒအာရှရာပဲဖြူဖြူပြီးပေါ့ဖြူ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 ရံမောင်းဖြူချောင်းဖြူဖြူဒီလောက်တော့ချင်းကြပါအောင်နေ့စဉ်ကြရအောင်ဆိုတော့ဘုန်းကြီးတို့ လူလာချက်တဲ့အချိန်မှာဝဲနေရအကုန်လုံးရအမရှိပြည့်နေတာအဲအမေရိကန်ကအပြန်လေးမြန်ဆင်းတဲ့ရေကလေးဒီမှာကဆင်းစင်ပြီးပလင်မော်တက်ရတော့ရပါမယ်ဆိုတော့အဲ့ဒါမဖြစ်မနေလို့ဒါအခုပလင်မော်ရပါဟျူစတန်ကနေပြီးတော့ဂျပန်တိုချိုတီလေးမြန်ကအဆက်နှစ်နာရီတိုချိုကနေပြီးတော့ဘန်ကောက်တီ၆နာရီဆိုတော့ 76နာရီလောက်လေမြန်ပေါ်မှာထိုင်ပြီးဘာကောက်ရောက်တော့ဒီဘက်တန်းသားကြီးဘောတော့ကတော့76နဲ့ဆိုတာအိဋ္ဌာကောင်းတယ်တရားနောဝတရားနောမြေတီပဇာနာတိဆိုတာလေးပြောတဲ့ကလေးကအလုပ်အိပ်ပြီးလိုက်ဘောကောင်းလားတရားနောဝအိပ်တိရှိသောတရားမြေတီအိနေနေလို့ပဇာနာတိတိကြ အဲ့ဒါလေးဆိုပြီးတော့သတိပဋ္ဌာန်အိဋ္ဌာကံသတိနဲ့အိဋ္ဌာဟုတ်ပြီတော့အဲ့ဒီလိုမကောင်းဘူးအဲ့ဒါတို့ရာကောင်းတယ်ပြိတ္တာကြီးနော်သံဃာလည်းပဲတို့ရာကောင်းတယ်အဲ့ဒါကြောင့်အားလုံးသက်သက်သက်ရှိစေဖို့ဘုရားတို့လည်းပဲသက်သက်သက်ရှိအောင်တို့တို့လေးပြောဝါသနာတည်းရဲ့မြို့တော်သာဝတိကဇေရုံကြောင်း သစ္စာပြနေနေတဲ့ကာလမဟိယရဆိုတဲ့ယဟန်တော်တပါးသစ္စာပြထာမောက်လာရောက်ပြီးတော့တရားတောင်းနေ။တန်ခေတိနာမေဘာနေဘဂဝါတမန်တေတိတုယမဟဘဂဝါတော်ဓမ္မသုတ်တော်ဤသောဝဂတောအပမတ်တော်အာတာတိပဟိတံတော် ပတိမာသံပ္ပသနောဝိရေယံသူတေတောင်းကဒီတရားတာပိသအတွက်အလောကိုင်းတိုင်းဖြစ်ပါလိမ့်မယ်။ဘာဟိယရဲ့တရားကြောင့်ဘာဟိယဒါရုစီရိယနဲ့ခုပြောနေတဲ့ဘာဟိယနဲ့မတူကြဘူးနှစ်ပါး ဒါရုစီရိယမိတ္တတ္တနဲ့ဘာဟိယကတပါဒါရုစီရိယမပါသောဘာဟိယကတပါနှစ်ပါးရှိတယ်အယယနာမည်ပါဘာဟိယဆိုတာအပြင်ပအယလို့ဒီပေရတယ်ဘာယေအပြင်ပနေဆိုတာတော့ဘုရားတို့ဒီကြဆံပြမှာရှာလို့ရတယ်တို့တော့ဘုရားတို့ခံမပြောရရင်တော့ မေဇိမဒေသရဲ့ပြင်ပမြန်လာလို့ဒီလိုတော့စဉ်းစားရရှိတယ်။မေဇိမဒေသရဲ့ပြင်ပဆိုပြင်ပအရတိုင်းဟာဘာကြီးကခေါ်ရတော့မယ်အဓိပ္ပာယ်ရောက်တော့ပြန်။မောရိမင်းကြီးကလည်းဘုဟုထားပြီးလူစနာကိုရအဝဲဝိုင်းမယ်နမိတာမေဇိမအဲ့ဒီပြင်ပကိုခေါ်ရုံးခေါ်စဉ်ကတော့ပိစ္ဆန္ဒရထလို့ခေါ်ရရှိတယ်။ တော်တော်လေးလေးဘာကြီးကဒါလူစီရိယသုံးပါရောဒီဘာကြီးကသုံးပါရောဘာကြီးရဆိုတဲ့အရာတစ်ခုဟာတဲ့အေရဒီကြီးရဲ့အနောက်ပိုင်းအလယ်ပိုင်းသုဏံပရဏဒတိုင်းဒေသတိုင်းမှာရှိတယ်လို့ဘုဒ္ဓသံဃာကပထဝီဝေမြေပေါ်မှာပြောတယ်။
အဲ့တော့ဘုံမင်းတို့ရဲ့အရင်းနာတဝိုင်းကိုဒီနေ့ကိလို့မှန်းပြီးတော့စေကုနဲ့ကြည်ထားပါအဲ့ဒီကလာအဲ့ဒီမှာဗာဟိယဆိုတဲ့မြို့တစ်မြို့နဲ့တည်းရှိလိုက်ဘုန်းကြီးတို့မမနိုင်ငံမှာတော့ခေါ်ယုထုံးစံမရှိဘူးဟိုဘက်တိုင်းပြည်တွေမှာတော့ခေါ်ယုထုံးစံတစ်ခုရှိတယ်ဟိုဒေါင်းတောင်ဆိုလို့ရှိရင်မြို့ရဲ့အလဲဘုံချက်အပ်တောင်းဆိုလို့ရှိရင်မျိုးရဲ့ပြင်ပဲဒီလိုခေါ်တာရှိတယ်။အဲဒီမှာလည်းရန်ခါရကြားတယ်။အပြုလေးပါဦးတယ်ဆိုလို့ရှိရင်ဟိုသိင်းစိနာတဝိုက်သွားတာမျိုးလေး။အပြုလို့နေရာကျတော့မျိုးပြင်လို့သိပဲဖြစ်တယ်။အဲ့တော့တင်းပြင်ဆိုတာဒီလိုလေးခေါ်ခေါ်သွားတာဒီရှိတယ်ပေါ့။ဘိက္ခာစာဖတ်ရင်အဲ့ဒီလိုစစ်စစ်ဆက်ဆက်စည်စည်စစ်စစ်ဖတ်တတ်တဲ့ဝါသနာပါလို့ကိုယ်စည်စစ်ခန္ဓာတွေကိုလည်းအလုံးစည်စစ်တဲ့ဉာဏ်ရှိစေလို့ပြောပြတာစည်စစ်တဲ့ဣစ္ဆာ89ပါးမှာတစ်ပါးဓမ္မဝိစယပါပါလေဓမ္မဝိစယဓမ္မတိုင်းကိုစည်စစ်ရအဲ့ဒီစည်စစ်တဲ့ဉာဏ်ရှိမှဝိပဿနာဆိုတာကလည်းပေါက်တာအဲ့ဒါကြောင့်နာလည်းပဲဓမ္မအနေနဲ့ပဲဘုရားတို့ဆင်စစ်ကြည့်တယ်လို့ဒီလိုလေးပတ်လိုက်ကြပါဘာဟိယဆိုတဲ့သုဏပရဏတိုင်းအိန္ဒိယပြည်ရဲ့အနောက်လေဘဟုလဘုံမင်းသားတဝိုက်တာလူတယောက်ကသာဝတိရောက်ပြီးတော့ဘုရားတန်ရဟန်းဝင်နေတာပြိတ္တသိသိပြီးတော့သိတဲ့ဓရုစိရိယဆိုတဲ့ပုဂ္ဂိုလ်ကတော့သူကတော့ပင်လယ်နဲ့သင်္ဘောနဲ့ကုသရာဝင်သွားတာသင်္ဘောပြည့်တယ်ရရပြည့်တက်ကလေးဖဲပြီးတော့ပင်လယ်နဲ့ညောနေတာလှိုင်းဘုဒ္ဓကမ်းရအဝတ်အထည်မပါဘဲနဲ့မစိုးမရှိဘဲနဲ့ကိုတို့လုံးကြီးကမ်းပေါ်တင်းပြီးတော့မောဘပမအစံကရင်ငတ်နေသစ်ပေရေးကလေးအိတ်နေတာအဲ့လိုအစွန်ဖြတ်ကြတဲ့အရက်ကလူတွေကအဲ့ဒါအာရဟံဆိုပြီးတော့ထင်သွားတာအရဟံဆိုတဲ့ကောလာဟလကပြည့်နေတဲ့အချိန်ဒလတော်အလိုဆန္ဒထောင်းပါရှာသောခေါင်းပါတဲ့အခြင်းကိုကျင့်တတ်တဲ့ဒီပုဂ္ဂိုလ်ကြီးဟာအရဟံဒီမှာပဲခေါင်းပါမိကိုကျင့်ကြတဲ့လူများအဲ့ဒါခံရတဲ့ကျင့်ကြခြင်းကလည်းပဲနော်အတန်ကြီးညိုတာရှိတယ်ဘောတာပတနာယောစီကျင်ကြရာရှိတဲ့ရူပပတနာအကျင့်ကျင်ကြရာရှိတဲ့သရဏပတနာပေါ့အဲ့တော့ခေါင်းကပါပါချိုးချိုးချာချာကျင့်တတ်တာကိုသိကျင်မှာရေဆုံးစားတယ်ဟဲ့အဲ့ဒါမင်းနဲ့တည်းရေမစားဘူးလို့ဆိုကျင်ညိုတတ်တာမျိုးတွေပေါ့လေတနည်းတစ်ထစားတယ်ဟဲ့အဲ့ဒါကျောစီရဲ့မဲဘူးလို့ဆိုရင်ကျင်ညိုတတ်တာမျိုးတွေအဲ့ဒါကလူခပတနာဒီလိုကြီးညိုပုံတရားနဲ့တရားမလို့ဒါဘာမတတ်နိုင်သူတရားနဲ့သူပြစ်ကြတယ်သို့တော့အရေးကြီးတာကတော့ပညာနဲ့ပြီးတော့ကြီးညိုခြင်းဟာအလိမ်မိတယ်လို့ဒါလေးတော့မတတ်နိုင်ဘူးပညာနဲ့တဲ့လူရဲ့ကြီးညိုခြင်းဟာအလိမ်ခံရတယ်အဲ့တော့ရေမြောက်ကတ်တင်လာတဲ့လူကြီးသစ်ပေရဲ့သူကသူမောပါလို့အိတ်နေတာကိုတော်တံကလူတွေကဟာတို့ရအရဟံရောက်လာတယ်ဆိုပြီးတော့ဝိုင်းရှိခိုးကြတာဟာငါးတနေချင်းတယောက်တော့ဒုက္ခပြစ်တော့မှာပဲဆိုပြီးတော့ဘဝဟောင်းကကျင့်ပေါ်ခြင်းပဲတယောက်ကမြန်မာဖြစ်နေတာမြန်မာကလည်းပြောတယ်ဟဲ့ကောင်မင်းအရဟံမဟုတ်ဘူးအရဟံစေစေကသာဝတ္တိရှိတယ်သွားဆိုတော့မှပစောပေါ့ပြီးတော့ပြေးလာတာဘုရားရှင်ရောက်တာအဲ့ဒီဓာတုစီရိယဟောသစ်ပင်ကသေယိုးလေးသေရွက်လေးရှောမြင်းလေးအဲ့ဒါတွေကဒီဘုံလုံးပတ်ပြီးတော့ပါလာတာအဲ့ဒီပါရိယကဓာတုစီရိယဆိုတဲ့စလုံးနဲ့သူကတပါတသောပြဆွမ်းခံတော့လမ်းမှာတွေ့ခြေတော့ဖတ်ပြီးတော့သံဃိတိနာမေပန္တိဘဂဝါဓမ္မတေသေတုတရားလေးတူတူလေးဟောပါသစ္စာပြားကဒိဋ္ဌိဒိဋ္ဌမတ္တမြင်ဆိုရင်အဲ့ဒီနောက်မှာလှမလာအတိမရောက်စေတဲ့လှမလာရောက်ပြန်တော့လေကြိတ်မကြိတ်အဲ့ဒီအတိမရောက်စေတဲ့ဘောဒိဋ္ဌိဒိဋ္ဌမတ္တကအဲ့ဒါအ
အဲ့ဒါဟောတော့ယန္နာပြည့်သွားပြီပြိဋိဌိပံပြည့်သွားတာဒါတပတ်အခုဘုန်းကြီးတို့ပြောတာကအဲ့ဒီဘာဟိယမဟုတ်ပါဘူးတရားနဲ့တူတူယဟန်ဝတ်ပြီးတော့နေနေတဲ့ဘာဟိယကသံဃိတိနာမိပါနေဘဂဝါဓမ္မတေသိတုဗာနေဘဂဝါဘုန်းတော်ကြီးတော်မူသောဥမြတ်စွာဘုရားမေတ္တိတော်အားသံဃိတိနာကြည်ကျမပြဓမ္မတရားတစ်ပုဒ်ကိုတေသိတုကရုဏာရှိရှိဟောကြားတော်မူပါရဲ့တရားတစ်ပုဒ်တော်သူတို့ချုပ်ဟောပေးပါသံဃိတပြိဿကြီးဗာတရားသံဃိတသံဃိတကကြည်ကျုပ်အင်းဆမ်းမရီ in very briefly every request to these the dhamma but in briefly ဘယ်ကကံလာကလာဆိုဒီပြည်သားလေးပါတယ်။ဘုမာလာဂိုရီလေးဂိုရမနဲ့စသားလာဆိုတမျိုးကြီးပဲ။အဲ့ဒါတူတူလေးချင်းချင်းလေးဟောပါ။ဆုံးကတူတူချင်းချင်းချိန်တဲ့ပုံကိုယ်တွေကအလွန်ဉာဏ်ချက်တဲ့ပုံကိုယ်တွေကတူတူပဲချိန်တယ်။နောက်တစ်ခါတကယ်ချင်းတဲ့ပုံကိုယ်ကလည်းတူတူပဲချိန်တယ်။ညာလက်ထက်မဲ့တကယ်တည်းချင်းမဲ့ဆိုတဲ့ပုံကပိုးပြီးတော့တူအောင်ကြိုက်တူတာကိုကြိုက်တယ်ဖြူမာစီရေသနာလူတွေကအဲဒီတတရားလူလုံလို့ဘုန်းကြီးကဒီကနေ့ယူဆတာတကယ်လည်းချင်းမဲ့ညာလက်သိထက်တဲ့သူတို့ဘာဖြစ်အတူဆုံးကြိုက်တယ်ခုပညာကပြီမကြည့်မိုင်းနဲ့ပြင်းပြနေတဲ့လူသားတော့ရေလေးကောင်းနေပဲသူကသံဃိတိနာမိပတိဘဂဝါဓမ္မတေသိတုပြိတော်မှာတရားတူတို့ဟောပါလို့တောင်းပြီးရဲ့နောင်နာကသူရဲ့ promise နော်ဂရိဝန်ခံချက်ပြီပါအဲ့ဒါဒီလူတွေအတွက်ဒီယောဂီတွေအတွက်အဲ့ဒါ guideline ဖြစ်ပါယမဟံဘဂဝါတ္တဓမ္မသုတ်တဝါအဲ့ဒီအကျဉ်းချုပ်တရားနာပြီးလို့ရှိရင်အဟံမယတိတော်ပါရိယတိဧကောဥပကထောအပမတ္တောအာတမိပိဟိတံတတိမသံပဇာနောဝိဟရေယံသုဘကအမဂ္ဂခုနှစ်ချက်ရှိတိတ်ကပဲလို့ညီမာလဲဆိုဧကောဝိဟရေယံတပိတော်တယောက်ထဲနေမှာပါဒယနာပြီးရဲ့ဒီလိုလည်းတော့ပါလာဘုရားရမြောက်ပြည့်မှာဧကဝေရေယတယောက်တည်းနိဗ္ဗာန်ပဲဗျာဧကောစရိခကဝိတနကဘောတိကြံ့ကျိုးဆိုတာတပုတစ်ချောင်းနဲ့ပေါက်အများကြီးမကောက်ဘူးနည်းနည်းလေးမသိပတာကောက်လူပြောဖြောင်းနေလို့ဆိုရင်ဘုကောက်ပါအဲ့ဒါကြောင့်ဇောတစ်ချောင်းနဲ့ခပ်ဖြောင်းဖြောင်းပေါက်တဲ့ကြံ့တာတော်တဲ့ခြုံတဲ့သွားဘယ်မှဒီကောင်းမှာမညိကျွဲကြတော့နှစ်ချောင်းလဲပောက်သေးတယ်ကောက်လဲကောက်သေးတယ်ဆိုတော့တိတ်ညိလာတယ်အဲ့ဒါမျိုးမှစီရတဲ့လူတွေကဘယ်နှစ်ချောင်းပောက်တယ်လို့မမေးဘူးမပြောနဲ့ဟုတ်လားအကိုကျော်ကိုကြည့်တာဆက်ကျော်လို့သမင်ကျော်လို့များဖြစ်နေကြပြီလားအဲ့ဒါတရားချင်းမဲ့လူဒီတယောက်သေးရဲ့နော်ဘယ်နှယောက်ချက်မလဲအေးနှယောက်တည်းချက်ပြီးတော့မင်းကသတိပ္ပံကိုကာယဥပဒနာချက်ငါကဝေဒနာချက်မပြီးတော့ဝေစုခွဲမယ်ဒီလိုလုပ်လို့မရနော်ဘုရားတော့ပြိတ္တကတွဲချက်မုံရအဲ့ဒါဟေသာဝေရေယနှယောက်ပြီးပြီးနေပါမယ်ဗျာတရားတတ်တဲ့ပုဂ္ဂိုလ်ကြီးမြတ်ဒီနာဥပကထဝေရေယချိန်ငြိမ်ရာချက်ကလို့နေပါမယ်ဗျာမနာချိန်ငြိမ်နေနေရနော်ချိန်ငြိမ်ဆိုတာကတော့အတ္တိဋ္ဌာတစ်ခုတည်းမဟုတ်ပဲနဲ့အာယုံ၅ပါးလုံးသိတဲ့နေရာကိုဘုန်းကြီးတို့ကတော့ချိန်ငြိမ်ရာလို့အဲ့လိုဒီပြောချင်ပါတယ်အာယုံ၅ပါးလည်းအတ္တနဲ့သိတို့ကိုပြီးဖို့ဒီအနတ်နဲ့သိဖို့မဟုတ်အနတ်နဲ့သိလို့မရသေးဘူးဝဲချမ်းပြီးတော့စားစီရစားတော့ဆိုင်လီနဲ့လည်းဝေယုံမှာယောဂီကညနေစောလူချိန်တိတ်ထွက်ထွက်ဝဲစားနေတယ်ဘောမှု
အဲ့တော့ဝေစီယာချမ်းချာဆန်းဆန်းတောက်ကြရင်လည်းဝေယုံမှာဒီလိုရောင်ရဲတင်းတင်းကြမှာအဲ့တော့ဧကောဝိရိယံတိတရားတမ်းပုဂ္ဂိုလ်ဒီဘယ်လိုနေမလဲနေကဘယ်လိုနေမလဲအိတ်အိတ်ဆိတ်ဆိတ်ကလေးမှနေမယ်မသတိဗလာတော့ဆဆခြင်းဆိုလို့ရှိရင်နော်အရိယကတော့ပါတယ်ရုခမလကတော့ပါတယ်သုံးညာဃာရကတော့ပါမြတ်စွာဘုရားကသုံးလုံးတော်ပိုင်းမှာပြေးတော်သားနိုင်သွားသစ်ပင်အောက်ရောက်တဲ့နည်းနဲ့ရင်နေအဲလိုမှမဟုတ်ရင်လည်းခါလေးတဲ့နေရှိတဲ့နေရာမှာနေသို့သောနေရှိတဲ့ဆိုတော့ကိုအိမ်တဲ့ခါလေးတိတ်ပြီးဆိုပြီးတော့သွားမလို့လေကိုအိမ်မှာအိမ်ကြီးတဲ့ခါလေးတိတ်သားပဲစိတ်သားပဲဆိုသွားမလို့လေဘာဖြစ်တတ်တယ်လဲဆိုလို့ရှိရင်ဘုရားကြိုက်ထားတဲ့ယဉ်စပြောမယ်အာယုံအဟောင်းကြီးပြန်ပေါ်လာတယ်ဟင်ဘာလဲအာယုံမဟုတ်ဘူးမြတ်စွာဘုရားဇာလိကတောင်မှာနေတော့ကမြတ်စွာဘုရား33ဝါဇာလိကတောင်မှာနေတော့ကဘုရားရဲ့အလုပ်ကြီးကအရှင်မေဂီယမြတ်စွာဘုရားနဲ့မေဂီယကတော်မကဆင်းပြီးတော့ကိမိလိကတော်တဲ့မြေကန်ရှောက်ပြီးဇောကံကရွာကဇန်တုအဲဒီရွာတော်သွားပြန်မှာတည်းရဲ့မြေကန်သားမှာတည်းထုံကြီးတဲ့ဖြတ်ဖြတ်ရှောက်အရှင်မေရိယကမြတ်စွာဘုရားရှောက်တယ်မြတ်စွာဘုရားဒီတည်းထုံကြီးကစိတ်ဆိုးညှို့မှောင်ပြီးအလုံးသိစေတဲ့တပည့်ကလည်းမြင့်တယ်ဆိုတော့တာယာကျင်းဥွက်ကောင်းတယ်နိဗ္ဗာန်တရားအထုတ်ချင်တယ်။ဘုရားနောက်မှာလောကီတပါးလေးရဲ့နောက်မြေကြီးရနေရာကစာလိကတောင်အစကသွားလိုက်ပြန်နေသူကအဲ့ဒါဘုရားရှိခိုး။နတ်စွာဘုရားကအလန်းမြေကြီးရအဘလောမြေကြီးရဟာမတော်ဘူးကွာဘယ်အချိန်မှောက်သေးဘူး။ညာနာပရိပါကညာမရိပ်ရက်တယ်မတော်ဘူးချင်းမောင်းသေးဘူးဘုရားတားတာမရဘူးတပည့်တော်အဲ့သေးတော်လေးနေမွန်ကြီးချင်းတော့ကလာလျှောက်တားမရတော့ဘုရားကထွက်လိုက်တယ်လောဘဘဝမြတ်စွာဘုရားကတောင်းပေါ်မှာတပါးတဲ့နေရရသူကထွက်သွားတယ်ကြည့်တော့အဲ့ဒါနောက်နဲ့နောက်ပါအလုပ်ကျွေးနေရန်ခါမှာအဲ့ဒီလိုနော်စကားကိုအကုန်လွတ်ပြီးတော့ခရရင်ညိုးရင်နော်သိရမလို့ကြာနေတာသစ္စာဟောတာ။နှစ်ပါးတဲ့တောင်းကြီးတဲ့နေနေတာဘုရားဓမ္မတကယ်သူပြောတဲ့ဟောကြားပါ။အဲ့ဒါလို့ကျွေးဆိုတာလည်းဟောတာ။တဲ့စိတ်ချာနော်သူတို့လူချာချလို့အလုပ်ကြီးရအများကြီး။ဒါကလည်းအဲဒီသွားပြီးတော့ဟောတာမြတ်ကတပါးတဲ့နေမှုစာရိတ္တတော်မှာရေခပ်ပဲလည်းလည်းမရှိဘူး။တန်ခိုင်းလျှောက်ပဲလည်းမရှိဘူး။တပါးတဲ့နေနေတာ။ဥနာမတိဆရာတော်နာဘယ်လိုတက်သေးသွားလဲဆိုတော့ဘိသာတိခတိတော့သိကြပါဘူးနော်အဲ့တော့ကိမိလေးကပြေကန်းကပြည့်တော်တဲ့မှာတင်မလင်းကိုထယ်လိုက်ထားနဲ့ဘာကြီးရရဲ့တန်တန် sorry မေကြီးရရဲ့တန်တန်မှာတယောဝိတ္တကဥပ္ပိဇန်တိတဲ့ကာမဝိတ္တဇာဝရဝိတ္တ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 သုံးပါးမြင့်ဆုံးသိစိတ်တေတောကတိစိတ်တယ်သိစေတဲ့နေရာမှာဘာလေးပေါ်ဘာလေးပေါ်အဲ့ဒါအောစရာဖြစ်ပေါ်တလားသိစေတဲ့နေရာမှာစိတ်ထဲမှာငြိမ်းနေတိတ်နေနေမဲ့ပေါင်းနေတဲ့ဝိတ္တတိသုံးချက်ကာမဝိတ္တကိုအချိန်ချင်းကြောတာတော့ဘယင်ဖြစ်နေတာအဲ့ဒါတရားကြီးချုပ်ပြီးတော့ဘုန်းကြီးကြီးဘာဖြစ်ဟာဗိဗိယဘုရားတော့ချောက်ချောက်ပဲစည်းတဲ့ခါလို့မပြီးနိုင်ဘူးကာမဝိတ္တတင်္ဂါတော့ကြုံကြတဲ့တယောပြာရောပြူပြာလေးတွေနော်ဟုတ်ကဲ့ပါလေဆိုတဲ့တစ်ချက်လို့ပဲနတ်သမီးလေးတွေတပည့်လေးမရဆိုအဲ့လိုပြောပုံကြီးရလို့ပြောတော့စည်းခါလို့မကမပြီးသေးဘူးမဝသေးဘူးဟာအင်းကြီးနဲ့တည်းပြီးရကျွတ်ကျော်စောကဝင်တက်လို့ဟောဘယ်နည်းကံအေရတက်လို့ဘောလို့ဝင်တက်တာဝင်တက်တဲ့သူကတခါနဲ့စစ်ပြင်းပြီးတော့ထားချပြန်လာတဲ့ခဲတော့စေဘောသူကနိုင်တယ်သူကျူးကျော်တဲ့ခဲတဲ့ဘယ်လိုသူကဖမ်းတာထောင်ချနှိမ့်တဲ့မျက်စိမွေးကြည့်လိုက်တော့တည်တော်ဘော
ये तो आप भी शुरू नहीं हो रही होगी ऐना ने खोने ना उठाएगा वाह मार भाभी तो माँ प्यार सी जान दारा प्यार मेलोंबे काम ठीक हो भी यहाँ ना ठीक है ना मेलोंबे काम है ना प्यार दिलोदा बोले बाप भाई यार मैं एक्सपीरियंस रे जो ले गुरु बोलो समा राखी भी हम भी हम जो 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 रे बोलो यू आर एक्सपीरियंस वेदर सेवेन इंप्रेडेंस इन Baba Dole, mangrove forest, rather big of river, and a video. The video for the year long of Bajan Jiddi. And I is the language, Chomeka. I did not any Niyama, any of the city, about the land. Don't get the Bawari, Nyanza, Nyanza, Diyama, Shinanga, Yipopu, Bahia, Bajan Jiddi. We are Niyaha. नगर बाबा न्यासा मधुर ये दिनिया मामा भी पूरे ऐना जान योगी लोगों प्योरा बाबा कोई को अखाने किसे जो पीरो लोग मलब लाए नहीं ना तगार पहले से पावा बिभयारे बाया लाभे योगी जी मलब पूर आयो हाउडी पोरा देशों होने ऐरी मानों का धारा ऐना जान दिल दिया कहने बा ने ने से ने ने या नौ माता माता ने बा ना आये वहाँ कोई ना ऐसा दिया ब्याह दोनों बेलो जिमले से ना एक आओ वगैरह जो आप बांधा मम्मी मले या ने या ने मम्मी या मैं खोपे ले देते या वो योगी रोज या जगह जो योगी पीले दे अलूपी दे या नी हाउ टू से बेलो ठेया मले ना हाउ टू ब्रीथ बेलो शुगर मले How to focus and the How to analyze? Today they are really willing to go below with my family. She have needed a need of a village, Abba Mada, Mamede. Then Bilagari made by No, no, ye can't give a man. Bilagara Udiya Baya Udiya Sala Pieta. बया सुना बिया बया को बड़ी चाइन नहीं है उड़िया बिया उड़िया वोया ऐसा मत हो मत वाला बे पाले नगा ये गाने का ले काम ने कमोजोती ये क्लीले काम है ते भी आउट बीरा कंडे जी बीरा ठहरे का मार जा रहे बीरा मासूलों ते माउने माये डाले उड़िया बया ताले सारा कमो मज़ा तबोगा माता ले उदया या बले को मको माउ ये बलाया उदका पेट बया ना बले होगा का अला या बले को मको माउ ये चाले बका पेट साता बो ये जी जाऊं जो है ना सामलो बुझरा रे मैं क्यों ना क्यों आऊं तो शो जाले दिया जो ये सामलो हाँ दीसा में जीवे ने दिया बया ना मसौगाने मैया जगाने की ना ऐसा जाओ ने बेटे यारी मैया जाना नहीं मामे अभी भी रहते ती छो उन्हें यार मैया का बाबी था उन्हें का बगा जो तो यी ना तो आतू बना बिया ने उन्हें का जो लगा ना जी में बगा सारा ना बिया ही में कने मार बिया ना ले तो ना ना इशाने ओ मस्त है जी कमेटाम दे रहा है बाबू ऐसे उड़ का बका हीने बिया उड़ का बका हीने बिया क्या शिरे योगी का भाग कमेटाम ये बिया ही कमेटाम शुरू पापी हो बा ब्रिंदा ये साल दूर है शुरू है रात दूर है ना बिल का तो मोर संभव जी मलोवे में दूर आने में ही है ना यार यार फिर नहीं हमें सही यार माले नहीं बेले ने बिया गोले मम्मी मले या माता तो बीड़ा बेलो जिंस रे नी सने को सने जा सिस्टम मेडिकली प्रैक्टिक सने रे या चेंडा या उड़े या बिया बेले ढा को उड़े का पका लो मम्मी ना ना नमः दो ना नमः ले या बा एका उबगा जा अबा मदो आदाबी नमः ले का आदाबी Atapak wiriya. Yo, yo, yo. Wiriya tamina maho.
အတ္တပဝရိယအဲ့ဒါကိုသဗ္ဗုံဝေတဲ့နောက်တစ်မျိုးရှိသေးတယ်အတ္တပဝရိယလို့လည်းပဲခေါ်နိုင်တယ်အတ္တပဆိုတာအယံပူပန်နဲ့အလွန်အလွန်ပူပူပန်ပန်အလုံးလုံးတဲ့ဝရိယမျိုးအဲ့ဒါကိုမြတ်စွာဘုရားဥပမာပေးဥက္ခံဆောင်ရောင်တုံးကြီးကြီးထားတဲ့လူတွေအဲ့ဒီသဘင်တုံးကြီးကိုမီးဆွဲတယ်ဆိုရင်အဲ့လိုကောင်းကရောင်တုံးကိုမီးလောင်တဲ့အချိန်မှာအဲ့ဒီလူအရေးကြီးဘာလို့ရေပုံးရှာပြီးတော့တကောင်းလုံးဘုံနဲ့မြုပ်သွားမှာပဲမို့လားငါကောင်းတော့မီးဆွဲနေပြီတယ်လီဖုန်းလေးဆက်လဲအောင်မှာမေးရေသမီးကောင်းမီးဆွဲလို့လာပါဦးအရေးမကြီးတာတဲ့အရေးကြီးလုပ်တဲ့လူတွေနိုင်ငံမှာအများကြီးရှိတယ်နော်ကားကမီးလောင်နေပြီသေပဲသေတော့မှဒီကတယ်လီဖုန်းခေါ်တော့ရှိသေးတယ်မိသားကလည်းပဲလာတော့လာမှာအနားရောက်တော့မှရေမပါဘူးပြို့သူကဒီဇယ်လေးထည့်ပြပါဦးလားပြီးတော့မှထည့်အမင်းခံရအောင်မယ်ဆိုတော့ဒီမှာသေရတယ်အဲ့လိုဖြစ်မှာခေါ်လိုက်ရင်လည်းတယ်လီဖုန်းကလူချင်းမခေါ်တော့တယ်လီဖုန်းနံပါတ်သိစစ်တော့ area ပြပတ်တယ်ရောရှိတယ်နေတော့ရောက်လူချင်းမနဲ့တွေ့နေပြန်တော့အလုံးကမဖြစ်ပြအဲ့ဒါကအရေးကြီးလို့ရမယ်ကိစ္စတွေမှာအရေးမကြီးတာတွေကြားတဲ့ဝဲဝဲခံပြီးတော့နိုင်ငံတော်ရဲ့စီးပွားရေးတွေချမ်းသာရေးတွေပညာရေးတွေကအကုန်လုံးဟဲ့လားအချိန်ဟောပြင်းပြင်းနဲ့ကျွေးကြော်တာကောင်းကောင်းနဲ့တော့တခါတဲ့မော်ဒကားကြီးမောင်းသူတို့အပြင်းထန်ရှေ့သို့ဆိုပြီးတော့ခေမေဖုံးပြတွေ့တဲ့နိုင်ငံကြီးမောင်းတော့မောင်းနေတာပဲဂီယာထုတ်ချာကြဘဲဂီယာကြီးဖြစ်တော့ပြန်မောင်းတယ်ကဲစကားအဲ့လိုစသတာအတော့အတတ်ပါတော့နော်ခုနိုင်ငံဆိုတော့ကိုယ်လည်းပဲသိပြချင်တော့သိပြောချင်တယ်အဲ့တော့အားလုံးလေးနော်ဘက်ကြီးရတော့မထိုးကြပါဘူးနော်အေးဘုပါပြောတာအာတာပဝိရိယအရေးကြီးလောက်ရမယ်ကိစ္စကိုအရေးကြီးလောက်အရေးမကြီးတာတွေကိုအစည်းအဝေးတွေလူကုန်ခေါ်ပြီးတော့ဇာချက်တွေအစည်းအဝေးထိုင်ပြီးဒါတွေလုံနေတယ်ဟုတ်တယ်မဟုတ်လားเออกามีหลောင်နေတဲ့ကိစ္စကိုဇီဝေးခေါ်အောင်ပါလူမစုံမှုဆိုဇီဝေးကတော့ဖြစ်အောင်ပါသေဘောအဲ့ဒါဆိုအဲ့ဒါဆိုနားလည်ပါပြီတော့အတ္တပတ်မိစေတပါหลောင်နေပြီလေเนาะအကျယ်ကျယ်ပြန့်ပြန့်ပြောရင်ဓမ္မသဘောအဲ့လောက်ထိသွားအဲ့ဒါကောင်းမိหลောင်တဲ့ပုဂ္ဂိုလ်အရေးကြီးပါလို့ရေရှာပြီးတော့ခေါင်းလောင်ချဒါပဲအမေအကြောင်းကြအဖေအကြောင်းကြအင်းနီနာချင်းပြောအစည်းအဝေးခေါ်လုပ်နေတယ်အဲ့လိုပြင်းထန်စွာအလုပ်လုပ်တတ်တဲ့ဝရိယမျိုးလေးပဲရှိမှာဘယ်လိုချက်ရအေးနောက်တစ်ခါနံပါတ်5ဧကာဝပကတောအပ္ပမတောအတ္တပိနောက်တစ်ခါဘာပြောလဲဆိုတော့ပဟိတတ္တောပရိသတ်ဤဒီစလုံးလေးကိုဆိုကြည့်သမ်းပါပဟိတတ္တောဝိဟရယံအဲ့ဒီစလုံးကိုနှစ်မျိုးပါသပြင်းနေပါလေဗဟိတတောနိဗ္ဗာန်ကိုဆင်းလွတ်သောစိတ်တရှိသည့်ဖြစ်၍ဝိဟရိယနိဗ္ဗာန်မယ်ဖုရားစိတ်ကိုပဲလွတ်တာဥတ္တေချက်နော်နိဗ္ဗာန်တော့ခက်တယ်နတ်ပြည်လောက်ရောက်ရင်တော်ပြီလို့လမ်းချောင်းပြောင်းမပြစ်နဲ့နော်နိဗ္ဗာန်တော့ခက်တယ်ကွာငါတော့မြမပြည်လောက်မှနေအောင်မယ်ဒါလိုမလုပ်နဲ့နော်ရန်ကုန်ကနေမော်တကားထွက်ပဲသွားမလဲနော်အာမန္တိမမြတ်မှုကြီးဘူးမလို့မမမြတ်မှုကြီးရောင်းတော်မှာပြေမနာကကိုကန်းကြီးဖရာလာဘူးပြီးရင်တော့ပါပြီဆိုပြီးတော့ရမနေနဲ့အဲ့ဒါကြောင့်ဥတ္တေခြင်းကနိဗ္ဗာန်ဆိုရင်နိဗ္ဗာန်တည်ရောင်းတော်တော့လက်ခုလာမှာရမနေဘူးနောက်တကဘာပြောသေးလဲဆိုတော့အဲ့ဒီပဟိတတောကိုပူကောင်းလာတာခန္ဓာယောဂီတို့တဲ့ပူကောင်းတဲ့ဘာသာပြန်လာတာခန္ဓာလေးကိုစေလွတ်ထားသောစိတ်ဓာတ်ရှိပြီးပြည့်၍ဝိဟရိယနိဗ္ဗာန်ပဲဘုရားစိတ်ကိုပဲလွတ်တာအဲ့ဒါကလက်တွေ့ပူကြတယ်ဟုတ်လားအဲ့ဒါတရားနှလုံးကျင့်သုံးတဲ့ပုဂ္ဂိုလ်သည်ခြေပြားမှသမင်မြတ်တလားနဲ့ရှိတဲ့ခန္ဓာထဲမှာစိတ်ကိုထားနာသီးပြားထားပြီးပဲခါရသွားတော်သေးတယ်ပေါင်ရောက်သွားတော်သေးတယ်ဒီလိုမဟုတ်လားခါရီပေါင်းနေရင်ဒီငရေတီချီပွားတွေလက်ဖွားတွေကလွတ်ပြီးတော့အပြင်ထွက်သွားရင်တော့ပရိသတ်ဥတ္တေချက်ပြောက်တယ်အဲ့လိုမဟုတ်လား
အဲ့ဒါကြောင့်ဝဟိတတော်ခန္ဓာရဲ့ကိုယ်စေလောသောစိတ္တရှိသည်ပြည့်ဝိရယံနိဗ္ဗာန်ပြောတယ်အထက်ဆံမြားမှာအောက်ခြေဘဝအိမသမေယောကလေးဝရိပြာမတ်မတေသဝိညာဏကိသမနကိစိတ်စေတသိက်ယုတ်တည်တဲ့တစ်ခွပြင်းနေတယ်အပုတ်တည်းအတိပြည့်နေတဲ့ခန္ဓာရဲ့မှာပါတယ်စိတ်ကိုထည့်ထား အဲ့ဒီပြင်မဲ့မထွက်စေနဲ့တပည့်တော်ခန္ဓာလေးကိုစိတ်ကိုလှုပ်ပြီးတော့နေပါမယ်ဖရာဒါကလက်တွေ့ပူချနော်နောက်နံပါတ်6ကပါတတိမာတတိတရားလက်ကင်ထားရေဝေရယံနေပါမယ်ဖရာဘာကိုလက်ကင်ထားတတိကိုအဘိဓမ္မာကျမ်းကြီးတွေမှာပြောတယ်နော် Abhilabhanalekhanatati Adhammodhanarata Areka Pizupatana Tati is saying Tati Tumba Tati Polo Polo Myonire Pelelega Mithega Yiganega Polo Yi Talong Boyi Talong အောက်ကနေပန်းကျိုးနဲ့ချပြီးတော့ရေအောက်ကမြေပြင်မှာမြေချမ်းပြင်မှာရေအောက်ချမ်းပြင်မှာငုံနဲ့စိုက်ထားသလိုပဲရေထဲမှာဘောလုံးတစ်လုံးဒီတန်းထားလိုက်လို့ရှိရင်လှဲပုတ်တဲ့ပေါ်လုံးပေါ်လုံးနဲ့နေတယ်မဟုတ်လားပဲလေထဲမှာလည်းပဲသင်္ဘောရပ်ဖို့မြေထဲမှာသင်္ဘောရပ်ဖို့ဘောတွေပြိတ္တာကြီးတွေ့လိုက်မြေတက်ရေစည်းတန်းနဲ့အချိန်ဘောလုံးလေးတစ်လုံးလောက်မြေကြီး ပေါ်လို့ပေါ်လို့နဲ့မျောတယ်မဟုတ်လားစိတ်ကဘာနဲ့တူလဲအဲ့လိုဖြစ်ပေါ်လို့ပေါ်လို့အာယုံ၅ပါးဆိုတဲ့ပင်လယ်မှာရေချောင်းမှာပေါ်လို့ပေါ်လို့ဖြစ်အဲ့ဒါကိုဖမ်းပြီးတော့ကြိုးလေးတစ်ခုနဲ့ခြေပြီးအော်မငုတ်ရဲ့ခြေထားလိုက်ပေါ်လို့ပေါ်လို့ဆိုတော့ပေါ်လို့မဖြစ်ညိတ်သွားအဲ့ဒီတော့ပေါ်လို့လို့နဲ့နေတတ်တဲ့စိတ်ကိုဖမ်းပြီးတော့ထိမ့်ပြီးတဲ့သဘောရှိသေးတယ်မတိ
ဒီနောတတ္တဆေးကိုတဏျာထဲမှာဆွေးမြေးစီတဲ့တတ္တိအဓိပ္ပာယ်ရှိလဲအဲ့လိုတတိမှုနဲ့နေကြပါတဲ့နော်နောတတ္တိရဲ့တတ္တိတစ်ခုကဘာပြောပြလဲဆိုအပိလာပနာလက္ခဏာတတ္တိအသံမောဒနာရတာငုံနေတဲ့ရုပ်လက္ခဏာနံလက္ခဏာဒီလိုပြောရင်ပုံကောင်းမှာငုံနေတဲ့ သဘာဝလက္ခဏာနဲ့တာမညာလက္ခဏာကိုထုတ်ခေါ်ပေးတယ်။ဂုံနေသောဘာနဲ့ပါသဘာဝလက္ခဏာပြီးတော့တာမညာလက္ခဏာတို့ကိုခေါ်ထုတ်ပေးတယ်။ To discover common characteristic and natural characteristic particular characteristic လက္ခဏာနှမျိုးကိုသူက discover ခေါ်ပေးတယ်။ငြိမ်မှခေါ်လို့ရတယ်မငြိမ်ရင်ခေါ်ပေးရ အဲ့တော့လက္ခဏာနှစ်ပါးမှာသဘာဝလက္ခဏာဆိုတဲ့ဥစ္စာကတော့သဆိုတာကတော့မိမိကိုယ်ပိုင်ကိုတိတ်ပြီးယူမယ်ဘာဝဆိုတော့ဖြစ်တဲ့သဘောအမှပထဝီဆိုလို့ရှိရင်ဘာလက္ခဏာရှိခက်မာတယ်သမဟုတ်ရင်ပျော်ပြားတယ်တေဇောဆိုလို့ရှိပါရှိတယ်ပူမယ်သမဟုတ်လို့ရှိရင်အပူကျတော့အေးနော်ဝါယဆိုလို့ရှိရင်လှုပ်ရှားတယ်သမဟုတ်ရင်တွန်းကန်နော်အဘောဆိုလို့ရှိရင် ဖွဲ့စည်းမဖွဲ့နိုင်တော့ယိုစည်းသွားတယ်။ဒါလေးပါလက္ခဏာ၄ခုတခုနဲ့တခုတူးလား။မတူပါဘူး။ပတ္တဝီရဲ့လက္ခဏာသည်အဘောရဲ့လက္ခဏာမဟုတ်ဘူး။အဘောရဲ့လက္ခဏာသည်တေဇောရဲ့လက္ခဏာမဟုတ်ဘူး။ပဘာဝဆိုသူ့ရဲ့ကိုယ်ပိုင်လက္ခဏာသိချလေးတွေဖြစ်နေတာကိုပဘာဝလက္ခဏာ။အဲဒီလိုဟာလေးတွေကိုဖော်ထုတ်သွားတာသတိ။ဟုတ်လား။ပဘာဝလက္ခဏာ ယုတ်တို့နန်တို့ဤကိုယ်ပိုင်လက္ခဏာလေးတွေကိုဖော်ထုတ်ပေးတာဘာလို့လဲ။တတိတိဘောလိုဘောလိုနေတဲ့စိတ်ကိုငြိမ်းစေတာ။နှစ်ကငုံနေတဲ့လက္ခဏာကိုဖော်ထုတ်ပေး။တာမညာလက္ခဏာဆိုတာကတော့အလုံးနဲ့တန်းတဲ့ဖြစ်တဲ့လက္ခဏာကိုတာမညာ။ပူရာဟိရာဖြစ်ဖြစ်အိဋ္ဌဆိုရင်ဒုရုပဲ။
Dona laut apa bibi ni sahaja yang juru ber. Ni sahaja sulah ye puji ini ya dunia laut je ya fasi je yosi je ya kemaja nunya je ya berita dapat. Ni sah sura dema udaya waya di dema kau bau ni mana? Alam ni yono sayi ni lekanaku koraga bahamnya lekana. Hola. Eri lekanan nunya kau betul ni foto ka. Mati ne, bodoh amai, dulu. Elok ni boleh tengok, benda macam beda. Deka, belon ni, ni belon ni, bau belon ni. Beli lagi, nyonjaja, yang nyonjaja tu, mami ni, le, bintang dah waria, ngah. Nah, barel. Nibang gosilu dosida. Tunggu. Kandare gosilu dosida siapa? Cak. Tadi gos ngecek kubiok. Tunggu cek kubiok. Bolok bolok ni deh. Siko nyizi do. Nika ngau ni deh kenaroh go foto bi do. Le eh tunggu. Siko sosial kah do panel. Tadi ne nibam, tadi ya tadi tumba. Tega bolo bolo ni kesego, miasi. Nega ngudi lekanarego, hotel be. Tunga sego, sausau be me. Nuara kau nakaju tuhan dulu be. Nakaju ujire nuara siya sejek aku wensa, kena kena ayekan. Ayam cawpa kau yogi tu seye jezaya sejek. Erah sekarang ni yang ni lupa, ni kau juga cuma mendarah, cakap tu ayuh tu dasar. Salah itu ah, aita hisu le suro, jaga ke ye suro, aita suro bah ye suro, doa ke ye suro, tu mula. Erah macam ni lupa ni aita le bosur eh, aita yang mudah sara bah ye, jaga ye kaya le, ni aita yang sara doa ye aita kaya le, eri. Enam jam nali ko, lekau jauh jauh bertengok macam cinta dulu, be di sini ko lembe babi le, no? Kemudian ayuh tak kuku sore, cinta ima, baju ne cinta, badi jo ne cinta, badi mada di dia lekang dah di bumi, wihari yang bayar debi niba me bayar, bayar ye deh ram masih di. Dia rau ni mak gua dia jenir ya kau bani. Nama kuni balai jaya. Kuni ka barel tanpa zano wihriya. Tanpa zano tanpa zintanya lagi tapi na wihriya biar bini bama biar sabya. Tanpa zana zana di. Pelodia Malaysia. Pa gua gua biar biar. Abaise, tan seni dia, seni dia abaise ini tiaraku ma penyakoraku, hola, pelihwan lelau di dia penyamu badi, pelihwan lelau di dia penyamu badi, nakang di dia penyamu badi, ane nakui timu di luci penyane droniwa, perawa ayam mila. Tik sore ni, ama bari-bari tik le surat. Sudah jore, dema wisaya di dema ko sisi cale dong. Oh, purane tik, irana tik. Ah, puasi ni jami, nakau nyupe. Yosi ni jami, nadi tuat. Ah, pude jami, kue lagi no. Elo kue kan jaga dira ko bagole tanpa sana, bagole. Eh, kau kau biar-biar tidak tahu penyanyi di Jaya. Oh, sebab apa di majid apa? Oh, bandit di dalam. Pasora bandit itu sisi dia kajar. Awal yang di andi yang di itu, pangkau mana lu beri jogi lu cuci apa? Ayam gua koli memang kalau melayu. Anak gua anak gua koli memang kalau melayu. Hola. Eh, saji, waji, tuah, thay dana, ya, dah, tu, masyumah, bay.
အရသာကိုအရသာပဲခေါ်လိုက်မယ်ဘိုးကောင်နေစားတယ်လူစားတယ်မမျိုးလည်းရှိတာပဲအရသာကိုလည်းပန်းမခေါ်ဘူးဩဇာတလည်းရှိမှာပေါ့အာဟာရတညူထရီမင်အက်ချက်သူ့ထဲမှာရှိမှာပေါ့နော်ဝန္ဒရကန္တရရတရဩဇာရလေးခုဒါပန်းမခေါ်ဘူးနောက်တစ်ခါကင်ကြည့်နော်အယိုးလေးကင်ပါမာလေးတွေ့မယ်ပုပ္ပကလေးကင်ပြောညာနာတွေ့မယ်အောက်ပထဝီပေါ့ဟုတ်လားအားကင်ကစားကင်ကြီးအေးအေးလေးရှိမယ်ဖိဆုပ်ကင်စားတော့ကြတော့အေးရပြောက်ပြီးတော့နှွေးရရောက်လာတယ်ဒီစောတွေ့မယ်မလားထောက်ထုတ်ချေအေးရီထွက်မယ်ဟုတ်လားလှုပ်ရှားရတဲ့သတ္တိလေးထဲမှာရှိတာပဲပရိယောဘောဒီသောဝါရောမလားဝဏ္ဏခန္ဓာရတ္တဩဇာရဲ့ပရိယောဒီသောဝါရောရဲ့ဘယ်နှမျိုးပေါ့အိတ်မတည်တဲ့ကွာလူစားကွန်ပေါင်းတဲ့အင်းအီဖလာဝါနော်ပန်းထဲမှာရုပ်ဘယ်နှမျိုးပေါ့ရှင်မျိုးပေါ့အဲ့ဒီရှင်မျိုးကိုကွဲအောင်ကြည့်လိုက်တယ်ရင်ဒါပါခေါ်လဲတန်ဖဇာနာဒီလိုမဟုတ်လားရှင်ပြားကသဘေမြ from head to feet in this very petalum body what I am ငါဘာလဲဆိုတာလဲဒီလိုခွဲရမှာပဲမဟုတ်လားအဲ့လိုမကွဲသေးသေးမြပညာမတက်ဘူးပရိသတ်ကြီးဟေးဟုတ်လားအဲ့ဒါကြောင့်ရှင်ဘာကြီးရကလျှောက်တယ်တပည့်တော်ပတိနဲ့လည်းနေပါမယ်စိတ်ထိန်နဲ့ကြိုးလေးနွားနှာခေါင်းကျိုးထိုးသလိုချိုးထားထိုးထားမယ်ပြီးတော့ပါတယ်လေသံပ္ပဇာနာအသေးစိတ်ကိုကိုပြပြသိတတ်တော့ပါနဲ့လေပညာနဲ့လည်းနေဦးပါတရားနှလုံးကျေသွင်းတဲ့ယောဂီဒီတရားဟောမဲ့ပုဂ္ဂိုလ်တရားတောင်းတဲ့အခါမှာကိုယ့်ဘက်ကအမကဘယ်နှချက်အဲ့ဒီခုနှစ်ချက်နဲ့ဘာကြီးရတရားတောင်းပါတယ်ဖြူကယောဂီတွေလည်းဒီတဲတောင်းတယ်လို့ဘုန်းကြီးကယုံကြည်ထားတယ်ဟုတ်တော့ပဲလေတော်ပြော့သွားပြီသာခေတိနာမိဗန္တိဘဂဝါဓမ္မံတေတိတုယမံဘဂဝါဓဓမ္မံသုတ်တော်ဧကောဥပကတောအပ္ပမတောအတာဘိဗိဒတ္တဝိဟရိယံဘိဒ္ဓတောသမ္ပဇာနောတတိမသမ္ပဇာနဝိရေယံဗာနိဘဂဝါဘုန်းတော်ကြည်လွန်မှုသောမြတ်စွာဘုရားမေတ္တိတော်အသံခိနိမေချင်းကျော်ပြေဓမ္မတရားတဘောကဒေသေးတေကရုဏာရှိရှုဟောကြားတော်မူပါယတန်တမတော်ဘုရားရှင်ကိုရောမြတ်ဟောကြားတဲ့တရားချင်းမြတ်ကိုသောတော်နာပြီးတဲ့ကမဟာတပြားဘုရားတပည့်ပါရေကောတယောက်ကြီးသည်ဥပကတော်စိတ်ကြီးရာကိုချေကလျက်အဘမတော်သင်ပေးတဲ့တရားတွေကိုမမေ့ပါပဲနဲ့ဘဟိတတော်နိဗ္ဗာန်ကိုဆင်လို့သောစိတ်တရှိသည့်ပြည့်ဝသောခန္ဓာတွေကိုဆင်လို့သောစိတ်တရှိသည့်ပြည့်ဝပြီးတော့အာဒပိအယိရိယပြင်းပြင်းတန်တန်လှုပ်လှုပ်တဲ့လုံနာဝရိယာရှိသည့်ပြည့်ဝတတိမာစိတ်ကိုထိန်းတဲ့တတိတရားလက်ကင်ထား၍သမ္ပဇာနောယုတ်လက္ခဏာနာလက္ခဏာကိုကိုယ်ကပြပြချာချာနာနာတိတတ်တဲ့ပညာရှိသည်ဖြစ်၍ဝေရယံမယတိနိဗ္ဗာန်ပဲဘုရားလို့အာသမပါဠိရရှင်ပါဠိရတိဘဂဝန္တံဘောချောပါဒကဘုရားရှင်ကဝောဆရွှေနတော်ကြာအောင်လျောက်ဒါရှာလင်းသတည်းကမ္ဘာတရားတော်ရှိသေးတယ်45မိနစ်ဖြစ်သွားပြီနော်အဲ့တော့ဘုရားဆောင်ဘုရားကဘာပြောမလဲဆိုတော့ तू အချင်းချုပ်တောင်းတယ်မို့လားဘုရားကဘယ်လောက်ကျင်းကျင်းနဲ့လူရင်းဘာပြောလဲဆိုတော့ကြည့်လိုက်ဒေနာဟိတမဟိယအာတိဘေဝဝိသောတေဟိကုသလေသူဓမေသူခြေသာဘာယထောသောဖြစ်လျင်ကုသကုသူတရားတွေကိုအစတဲ့ကတန်ရှင်းအောင်လုပ်ပါမင်းကောင်ကသိကောင်းတဲ့ပြိတ္တိုက်တလုံးချင်းဘာသာမပြန်ဘူးလုံးပြီးတော့ဘာသာပြန်မှလွယ်လွယ်ဒေနာယိတဘာဟိယအာတိမေဝဝိသောတေဟိကုသလေသူဓမေသူဓာတ်ဆိုရင်ဘာဟိယယိကုသိုလ်တရားတွေအစကလေးကိုကတန်ရှင်းပါစေတို့ဤတို့ဘာပြောလဲဝိပဿနာအားထုတ်တဲ့ဤကိုမြတ်စွာဘုရားဘေကစကုသိုလ်တရားရဲ့အစအဲ့ဒါသန့်ရှင်းအောင်လုံးမှာအစရဲကသန့်ရှင်းအောင်လို့ဆိုတဲ့ဒီပိလိပြိတ္တိဘလို့ကောင်းပ
ပါရိယာခြေတပါရိယာကုသလေသူတမေသူကုသိုလ်တရားတော့နဲ့အာတိမေဝအစကိုသာနဲ့ဝိသောတိဟိတန်ရှင်းအောင်လို့တော့ကုသိုလ်တရားအစကလေးကိုကတန်ရှင်းပါစေဆရာပါရိယာကဟောကုသိုလ်ဘယ်ကစားပါလိမ့်မလဲတွေးပြီပေါ့ဘုရားတို့ပြင်တယ်ကုသိုလ်ဘယ်ကစားလဲတွေးရမှာတွေးရင်အဲ့ဒါကုသိုလ်အစအဲ့ဒီမှာဘုရားမပြောဘဲထားပြီးခဲ့လို့အလဘကရာဇဝင်ဒုဋ္ဌပြောသလိုနေပါ ပြဿဗျာမိန်ကောင်းကနော်ကောစာတိကုသလာနာဓမ္မနာကုသိုလ်တရားဘယ်ကစသလဲဆိုရေးဟေးဘာကြီးဟာသီလင်္စသုဝိသုဒ္ဓံအဟောတိဒိဋ္ဌိစကုစုကာသီလင်္စသုဝိသုဒ္ဓံအဟောတိသီလလည်းသင်ရှင်းပါစေပြိဿယိပါလ ဒီလဝိသုဒ္ဓိဒီကုသိုလ်အလုံးရဲ့အစဒုလလာလေနော်ပါဏာတိပါဒဝေရမဏိတကယ်မရှိဘဲနဲ့ဒါနပြုလို့တောင်းမသန့်ရှင်းမှုမဟုတ်လားဒါဆိုဘုရှင်းတယ်အာရိတနာဝေရမဏိတကယ်မရှိဘဲနဲ့အလိုလောက်နေရင်အဲ့ဒီလူပစ္စည်းတွေဘာကြောင့်ဆောက်မလဲဘာဘုရားတည်မလဲအဖျားတဲ့ကြောင့်နဲ့ခိုးရပါပစ္စည်းတွေနဲ့တည်လို့ဆောက်နေလို့ပြိတ္တာရှင်ပြနေမှာမလား အဲ့တော့သီလဝိသုဒ္ဓိဆိုတဲ့အပိုင်းပါနော်ဝိပဿနာအပိုင်းနဲ့သမထအပိုင်းကိုမတက်သေးနဲ့ဥဒါနအပိုင်းပဲကြည့်လိုက်အလူဒါနအပိုင်းမှာကဒီပစ္စည်းသန့်ရှင်းမှုဟာသီလလုံမှသန့်ရှင်းတယ်မဟုတ်လားဘုဒ္ဓဘာသာဝေရမဏိလေးဗျာကျက်ပြိုင်တာနော်ဒီကနေ့တော့လင်္ကာအလုံးကဘုဒ္ဓဘာသာနဲ့သီကုန်းတယ်မဟုတ်လား ဘုရားဗမာလင်္ကာမချောဆိုတာလေအဲပြီးပြီဒုက္ခပဲအဲ့ဒါကြောင့်ဒါနကောင်းမှုရဲ့တန်ရှင်းရေးလဲပါနေစသီလဝိသုဒ္ဓိနဲ့စိတ်တန်ရှင်းရေးကိစ္စလဲပဲသီလဝိသုဒ္ဓိနဲ့နော်အသိပညာတိုးတဲ့ပုံပြရေးလဲပဲသီလဝိသုဒ္ဓိနဲ့ကရိတအကျင့်ပြည့်ရင်ပညာလည်းမတက်ဘူးလေကရိတဆိုတဲ့အကျင့်ပြည့်ရင်ပရိသတ်ရေစိတ်တန်လည်းမဖုံဖြိုးဘူးလေ နော်စိတ်ဓာဝိသုဒ္ဓိမလွယ်ဘူးနော်အသေးစိတ်တော့ဒါတော့ပရိသတ်ကုသိုလ်အလုံးဘယ်ကစသီလဝိသုဒ္ဓိနဲ့စကြပါပါရတိပါဒဝေရမဏိအာရိနာဒါနာဝေရမဏိကျော်လိုက်နော်ဘုဒ္ဓဝါဒဝေရမဏိဒီသုံးခုဟာပရိသတ်ရဲ့ဒါနသန့်ရှင်းရဲ့အတွက်တော့အရေးပါတော့သိခါဘုသုံးခုဖြစ်ဘုရားကြီးပြန်လဲရွှေရော်တော့တဝန်းဝန်းပဲ ဒါပေမဲ့ခိုးထားမလားလုထားမလားအတင်းအကျပ်နှိမ့်စက်တောင်းထားတဲ့ပိဿံလေးလားဘာလေးလားမတွန်းနိုင်ဘူးနော်အဲ့ဒါကြောင့်ဝိသုဒ္ဓိအရေးကြီးတယ်ရွှေတဝဲနဲ့ရှေကိုးဇာတာဖြစ်လာတယ်။ဒါပစ္စည်းကဘလောက်သန့်ရှင်းရေးကြည့်မြေသန့်မှာနော်မျိုးလဲကောင်းမှာရေလေးလဲလောင်းနိုင်မှာနော်သာသနာလေယာဉ်မြေမှာပင်ကောင်းကောင်းပေါက်တာဒေသအလုံးသိပါတယ်နော်အဲ့တော့ဒေလင်္စာသုဝိသုဒ္ဓံဟောတိဒိဋ္ဌိစဥစ
အယူဖြောင့်ပါလေလေဒီမှာတော့လုံးလုံးနေတဲ့ယောဂီကြီးအာငါတော့မြမပြည်လောက်ပဲဆိုကြဲကိုကသူ့ရဲ့ဝိပဿနာပရိသတ်ရွေးချက်ကဘာဖြစ်စီးစိမ်တမျိုးမျိုးခံစားဖို့မလို့ချက်ပါမြမပြည်မှာကဘာနဲ့ကြီးအကြာကြီးနေပြီးတော့ဇန်ချမ်းသာခံစားခြင်းနဲ့စိတ်ကလေးဝင်နေလိမ့်မယ် အဲ့ဒါတဏ္ဍာကောင်လုံးလုံးနေနေတဲ့အလုံးနှုံးညံ့တဲ့တဏ္ဍာလေးကရစ်ပတ်ပြီးတော့ပါသွားတဲ့သဘောရှိမှာပေါ့နော်အဲ့ဒီပုဇောရာကတော့ဘုရားပြိတ္တာယအဟံဝိပဿမိမမဝိပဿနာဝိသရိမေပါသုဒ္ဓါငါဝိပဿနာအထုတ်အဲ့ဒါငါဝိပဿနာအထုတ်ဥပဒနာအထုတ်ဆံငါဆိုတာရှိလား အထုရတယ်ဖြစ်လာဖြစ်လာငါထုတ်တာငါတွေ့ချုပ်အဲ့ဒါအဲ့ဒါအဲ့ဒါဒုက္ခတယ်နော်နောက်ဆုံးကျတော့ဘယ်ရောက်တော့နိဗ္ဗာန်အထိငါရှိတယ်ဆိုတာတွေဖြစ်သွားတယ်နော်ဘုရားသာသနာတော်မှာမြတ်စွာဘုရားပြင်းပြစံမီနှစ်တရာကျော်ကျော်ကစပြီးသာသနာဂန်ကြီးဖြည့်ဖြည့်ကွဲလာနှစ်200အာသောကလက်ထက်ရောက်တဲ့ဂန်16ဂန်ကြီးကွဲ အဲ့ဒီ16ဂန်ထဲမှာဂန်တစ်ဂန်ကမထပပတိဝါဒဂန်
ါလဲသဗ္ဗံအဋ္ဌိအကုန်ရှိဘလောက်စိတ်ပြည့်စရာကောင်းတယ်လဲဆိုဘာတွေရှိအကုန်ရှိအတ္တရှိလားရှိတယ်ဒုက္ခရှိလားရှိတယ်နေဆာရှိလားရှိတယ်လူရှိလားရှိတယ်နတ်ရှိလားရှိတယ်ဗြဟ္မာရှိလားရှိတယ်အကုန်လုံးရှိတရားလဲခံတယ်ဘာဝါရသဗ္ဗတ္တိဝါရကနိဗ္ဗာန်ရောက်တော့အတ္တရှိသေးလားရှိတယ်နိဗ္ဗာန်မှာလဲအတ္တရှိပါတယ်အဲ့ဒါောက်ထိသွားတဲ့ခိုင်းပါနော်ပရိသတ်ရေကုံသွားပြီလို့မောင်းမင်းနေအဲ့ဒီဝါရရဲ့အစွန်းစလေးဒီပုံမှန်ပြီးတဲ့ဟူကြောင့်ကဝင်လာဒီကြောင့်ကဝင်လာဝင်ဝင်လာနော်အဲ့ဒါကြောင့်အားလုံးပဲသူတော်ကောင်းတွေအယူဝါဒဖြောင်းမှာအထုံရင်အထုံရင်နဲ့ကောက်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 ချစ်ကောက်ချစ်သွားရတာတွေရှိတယ်နောက်တစ်ခုပြောမယ်နော်ဒါသဗ္ဗတိဝါရရဲ့အကျဉ်းချင်းလေးခိုင်းဆက်ချင်းလေးကသဗ္ဗတိဝါရခိုင်းတခိုင်းအကြောင်းနည်းနည်းမှတ်တယ်အဲ့ဒါကိုမှတ်မိစေဖို့နိဗ္ဗာန်မှာပါရှိတယ်လေအတ္တရှိတယ်ဆိုသဗ္ဗတိဝါရခဲရဝါရမြတ်ဘုရားကအတ္တဆိုတာကရှိကုန်မရှိတူတည်းတော့နိဗ္ဗာန်မှာအတ္တသွားချဘူးလို့မလားလို့ပါပါရမဏတ္တနော်ဘယ်မှာမှအတ္တမရှိဘူးအတ္တဆိုတဲ့ဥစ္စာကအနတ္တလက္ခဏာသုတ်ကိုဖတ်ကြည့်လေ့လာကြည့်အတ္တကရှိကုန်မရှိတဲ့ကိစ္စသူတို့ကဟောရုပ်သေးနာနဲ့အတ္တမရှိပေမဲ့ဘယ်သွားရှိနိဗ္ဗာန်မှာရှိနေတယ်ဗမာပြည်ကသံဃာတော်တချို့လည်းအဲ့ဒါကြိုက်ကြတယ်ဗျာနော်နိဗ္ဗာန်မှာအတ္တရှိတယ်အဲ့ဒါကြိုက်အဲ့ဒါကြောင့်မလို့ကျင့်ရင်ကျင့်ရင်ကြံရင်ကြံရင်အထုံးနဲ့ဘာဖြစ်လဲအယူတွေကဘာဖြစ်ကုန်မဖြောင်းဘူးပရိသတ်နော်ဖြောင်းမတဲ့အယူမရှိဘူးဆိုလို့ရှိရင်ပရိသတ်အထုံးလို့မဖြစ်နိုင်ဘူးသတ္တဒိဋ္ဌိနော်ဧကိစ္စသတ္တဒိဋ္ဌိဩဇိရဒိဋ္ဌိပရိသတ်စလုံးတွေညာသွားမှဆိုရတယ်မိစ္ဆာဒိဋ္ဌိတရား62ပါးကိုမြတ်စွာဘုရားကျေတဝင့်ဟောတာဗြဟ္မဇာလသုတ်ဖတ်ပြအောင်ပါလေးလာတခုကိုတော့အိစ္ဆာပြောပြီးတော့တခုကျတော့အိစ္ဆာသွားပြောရင်လားအိစ္ဆာသတ္တဒိဋ္ဌိခေါ်ဒီယုတ်ဒီနံဒီအိစ္ဆာဒီထက်ကအတ္တလေးကတော့မှအိစ္ဆာနိဗ္ဗာန်ကိုဘယ်သူသွားလဲအဲ့ဒီအတ္တကသွားနေတာဆိုတော့ယုံနာကအိဋ္ဌာအတ္တကအိဋ္ဌာဆိုတော့အိဋ္ဌာတချို့အိဋ္ဌာတချို့ဒီလိုမနေဘူးလားအဲ့ဒီဒိဋ္ဌိမျိုးကိုခေါ်တာဧကိစ္စသတ္တဒိဋ္ဌိခေါ်တယ်စပိမစုံရင်ပြိတ္တရဲ့ဒုက္ခဖြစ်တယ်နော်အဲ့ဒါကြောင့်ဒီလင်္စာသဝိသုဒ္ဓံဟောသည်ယောဂီတွေအကုန်လုံးဗာရေးကြည့်တယ်ဓမ္မတေကသီလသာရှင်းဖို့လိုမယ်အလူဒါနပြုတဲ့နေရာတောင်မှာပါဏတိပါဒဝရမဏိကင်းပါဟုတ်လားအရိဏနာဝရမဏိကင်းပါဘူတဝါရဝရမဏိဆိုတာကင်းဖို့ရသိခက်တယ်ဝေဇာကုသေလောကမလို့ဟုတ်လားနောက်တကဒေဒီဆံဥစုကအယူလဲမဖြစ်ရမလဲဖြောင်းရမယ်တဲ့နော်အယူကတော့မဖြောင်းမှုဥပဒနာကျင့်နေတယ်ဒီလိုပုဂ္ဂိုလ်တွေကဘာမှမညှိရဲပြိတ္တရနော်အဲ့ဒါကြောင့်တရားမပေါက်တာမရောက်တာဘာကြောင့်လဲဆိုလို့ရှိရင်ဒီလိုတွေဖြစ်ကုန်ရှင်မကသဘာကဘုရားကိုမေးတဲ့မေးခွန်းတစ်ခုရှိတယ်။တစ်ခုမကပါဘူးအများကြီးပြောတာပါတစ်ခုလေးရ။မြတ်စွာဘုရားပွင့်တော်မူကားသာရှင်းပိုင်းရှင်းပိုင်းတုန်းကယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးအများကြီးပဲဘုရား။မြတ်စွာဘုရားသက်တော်ကြီးလို့နောက်ပိုင်းနောက်ပိုင်းရောက်ရောက်လာတော့ယဟန္တာဖြစ်တာတွေနည်းနည်းသွားတယ်။ဒီကိရိကတော်ပရိသတ်ရရှာဖို့တော့မလိုဘူး။အဲ့တော့ရှိပိုင်းသာသနာစတည်တော်ငါးစားကယန္တာဖြစ်တဲ့ပုဂ္ဂိုလ်ပါဖြစ်လေများနောက်ပိုင်းတပည့်တွေရောက်တော့ယန္တာတွေရှားပါရှားပါသွားတယ်အဲ့ဒါဘာကြောင့်လဲဆိုပြီးတော့မေးထားတာသတ္တမပတိဟုပကတော့အဲ့ဒါဒီလုံးနဲ့တော်တော်လေးပြောလိုက်စေတကတ္တပါရွှေအစ်စ်တွေကရွှေဘုကိုမပြိုင်နိုင်တော့တဲ့ခင်မျိုးရောက်ရဲ့ရွှေစစ်တွေကပုံရှုနေရလိမ့်မယ်ဘာဖြစ်လို့လဲဈေးကြီးလို့ဈေးပေါ်တဲ့ရွှေသူတွေကတိတ်အယောင်ကုန်းပြီးတော့ရွှေစစ်ကိုတွန်းမိုးသွားတဲ့အခါဘာဖြစ်လဲရွှေစစ်တွေကွဲပြီးတော့ရွှေသူတွေတွန်းမိုးလာအဲ့ဒါကြောင့်ရွှေသူမပေါ်သေးသမျှရွှေစစ်ဘာဖြစ်လဲတန်ဖို့ရှိလိမ့်
Shwe duri bola le chen jaya shwe zidha duri batao ne no Yagwe dham Ena lowe dadana ramane adu yong ni bola le chen jaya Dadana ramane asik, achin, asik, amani Bibi kwadali me Yana apche ne sura Dadana ye nao ke ma yana apche ne sura Era be Deyari asik amma Machin nain jalo pichara Tadama bliru gata khoda Kerajaan Yogyakarta sama lalu yang biru yang di sini, nasi biak buah biru nampai. Cenere biru kat rumah ni, bayangin ni yang masih le mula. Jawa anana mami sini, no? Bawa anana mami sini, babi. Datar. Di depan wenya di nabiya kubiri nabi madinu ye siapa? Jawa ananda maya damosa. Di depan wenya binya nado wa mami sini datata. Ela jadi kita dombo, malu, na sabi go, pesame sura segu boyo, paya peranan dulu. Alam diri. Eri sini di wengre go, eri pogo dana madia, malara, babi ayu am jamam jamam. Era jauh loyen cek apa yang kahih bayi aduru ngajau meren nche beri, deka dah balik. Ina dasi ang loba sahrego, ne babil ayugo, sama ang loba ayuri makauje baje. Eri nego mandang sembu, kauje ni men solusi meru dia mianegu. Eri nego mandang sembu ne, salo saden jola hitila widow di ne, mana mana le. Eri widow di, eri nego ga sabiro. Surama, bayiaga, dago bayio, bagaimana dah zaman tu dawa, bayia di bagaimana zaman korang ada zaman di dia go najam biroma, tuan ni mana, ego, hello ni le, biro, ubah kata, saya ni ni zaman ni le, donga hello ni le, eh? Abba Madha Bhaya Pilae Deh Souma Kwa Mami Maliyo Nere Pira Pelo Nere Mahidata Nibhanga Sena Dasita Siti Bibi Pira Adabi Yauna Gambi Lanampo Gwadhi Migo Yeriji Dayatulubya Khanai Misarma Launirari Yogira Yeriji Mita Lula Saita Pienchanta Luna Variyana Nime Ini bilau ini, ini jadi alam nak ulam dia, no? Ini misa ini dia cara hodan tu kos fecha, ni cara ini mio ni om tak. Biar tu di soi cai, tetapi itu ni masuk tu di, ini bebas ada ni sendu kah biru pada, air lama di sini ni, ada pas. Biar apa, tadi mah, segot ini. Nah, kalau kau nyu jodoh si kucing ni, tadi dia lagi dah biru melulu. Bamba salau, yudaya, nandaya, lekana, namyogo. Adik si kau kau biar biar caj jangan nanti dah tak pinjai ciri biru. Wiranda jinjang jogo kau mian aduh dekama. Nasi ri niwa macam ni kalau ada mabe. Arahat dan aduh geng dekana dunia biru. Bapa puni kau zah madu saya udah muka bapa tadi. Radik ini bayi ni apa jaga alamno yogi tu dua, masih pun dua dek aci kan, aci senapa, deka dila widow di, deka diti zuka ma, na, ya bane ba. Tidak dasi Allah jah ayub yang awal taja. Ia berdiri di yogi majeji do ayen sem benabar. Tiga dia udah ni ni ame, ni kasih ni ame ni dia ame. Doa. Bila dasi anjaja jadi ego bumi melio, madaya ame. Lega ni bangau, doa ukanare ego selu dosi dasi ame. Naga pihjan do luna waria si ame. Cakap seko. Sehingga tadi dia lekang dia, kene jadi apa? Jauh lekana, nelekana, baril. Adesai we, kue kue biar biar. Caja nana tidak do, penyane adoi, berdaya nasi diwa.
Bahiyara Babila Radha Babuni be, Bhira Prita Lebe, Nasiri Liva Majamiya Kara Dema be, Radha Rad Bodo, Babu Nandu Sayoda Munenja Vazi Gaudadi. Chenayi, Mini Nese. Nibaga Sara, Gokona, Yiminese, Nibaso, Tanai, Tidi, no? Tidi, Tidi, Chaja, Mamma, Ganga, Yamia, Sansa, Love, Tamro, Sabo, Punya, Gushi, Mamedi, Tidan, Love, Punya, no? Janelu, the Bubamlo, Hakai, Alo, Bibi, Idame, Bonya, Bori, Nyananda, Pisiya, Hodu, Yarvido Dohi, Dhamma Dhana, Dhamma Punza, Dhamma Dhavana, Dhamma Dedana, Ikamudi, Bori Nyani, Atahapa, Pshepa Siddhi, Ikamu, Udo Bogo, Donzer Bogo, Chinli Gonga, Tatwado A, We ngābāi, tadvā pāndo di, ikāmu go, chādi jāyue, amyā jāyue, vāndā jādi, chāndā jādi, pshepāzeda, amyā. ธรรมเมษวยตุรเจ้าม้องนุครับเนี่ยยะนี้เนี่ยมัตติอลุษิญอุเทวินโดมาลาตะมีมัชวยษินวินวิดาสุก้องเสร็จกะปิเนี่ยอะญสุบ้องก้องหมู่อลุหาสุสุบ้องยะนี้เนี่ยธรรมตะเวมาตึ้งAmen.